မြန်မာအဲလန်ဂရီမာ TG ရဲ့ channel ကနေပြီးရောပြန်ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ကျွန်တော် Go Miner ဆိုတဲ့ Trade 22ဆိုတဲ့ game ကိုဆော့ပြသွားမှာပဲဖြစ်ပါတယ်ဒီ game ကဘယ်လိုမျိုးလဲဆိုတာသိကြမယ်ဆိုရင်တော့ကျွန်တော်ရဲ့ဒီ video လေးကိုစောင့်ကြည့်လေးပါအော်ဆက်ဆက်နော်ကျွန်တော်အဲ့လို Trade တော့လေးတွေခွဲရပါဘောနော်အမှ Arrow key လေးနေတော့ Down Arrow key နေအာအဝေးကိုဆွဲပြီးတော့ရေးဒီမှာကျွန်တော်ကဒီမှာတွေ့တာအချင်းရှိရယ်59နဲ့ Okay ရော့တရားတယ်ရရနာဟုတ်ကဲ့โอเคကျွန်တော်ကတော့ဒေါ်လာပေါင်း650ပြည်အောင်ဆွဲရမှာပေါ့အိုင်တော့တော်လေးပြားငားနေတယ်မျိုးရလိုက်โอเคကျွန်တော်ပါတူးဝင်ကောင်းလေဟုတ်ယောဘောပြားမြောင်ကြီးပြားကျွန်တော်ရှီနာယောဆွေတော့မိုက်တယ်ဆွေတော့အဲ့အဲ့ဆိုကျွန်တော်ဒါိုင်းနဲ့ဆိုကျွန်တော်တစ်ဖေးဖြစ်ပြီပေါ့โอเคညီမတူးတယ်မှာကွာဟင်ဟင်ဆွေတာဆွေတာဆွေတာโอเคโอเค yes 900 as 900ရဒီမှာကျန်တဲ့အချိန်ရှိအောင်တော့တခြားဖွေလေးကိုစားနိုင်ဦးမယ်ဗျာအဲ့ဒါမှနောက်ခန်းနေဆိုစော့လို့ရအောင်ပေါ့ယော့တရားတာတာရေကျွန်တော်ဒီခန်းကိုတော့ level ကို9ရပါပြီခင်ဗျာ okay next level ဟဲ့မေးစရာလာပါဘာမွေးရောအိုင်းအဲ့ခဏတစ်ထောင်ကျော်တော့ဆွဲရပါရေးဒါ okay 950တော့ရရောနော်ဒါ72ဒီအဲ့ဒါလေးရမလို့ပါဘူးဗျာโอเคနောက်ထပ်ပါလာအောင်လေโอเคဒါကြည့်ရတာပါOkay, yo gua, sui tat du. Da a la du be. Okay, sui di u mien mya da su tha le ya, chano tat nai da law. Okay. Oh, be baw ga le, ma haut da le be ya ye. A chei ya da goun no le la. Da mae e pe ba. Cha 50 da ni gua. Okay, ti ya de. Naw tha 95 du de ya. Ye, sui dong ji ya, sui dong ji sui da sui da. Sui ba ha mien mya hou ma sat kon sat cha. Ko chano yin goun lai da 14 1430 ကိုအေးအဲ့ဒါအရင်ဆိုကျွန်တော်တလေးပြပြီးအာ900တောင်ဝေးကျန်းတယ်ပြောင်းပြောင်းကြီးသွားရောင်းရောင်းရောင်းလကားကောင်လကားကောင်လာကွာအာကျွန်တော်ဒီ level နိုင်သွားပြီခင်ဗျာကျွန်တော် no ဝေးလိုက်မယ်ဗျာ next level okay ဒီခါတော့မင်းစိတ်မပြတ်စရာဝေးရောင်းကြီး okay လာ wow okay အဲ့ဒါဝေးလိုက်ရင်တော့ကျွန်တော်ငြင်းငြင်းတူးနိုင်တယ်ရေဆွဲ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 တယ် okay တရားတော့ရပါပြီခင်ဗျာ okay ဒီမှာပေါ့ยาละกาจောက်ตรงอยู่ตัวเป้ฮะไอ้โหจောက်ตรงอ่ะบ่ลောက်ยาเลยสุดาคอมเมนต์โอเค20บ่จောက်ตรงอ่ะตะตรงเนี่ยตะตรงไม่ดูบ่าวครับเนี่ยเยสเยสคอนเทนเนอร์ฮะเอ้ยเอ้ย39บ่ะ39ดอลลาร์เอ้ยฮะไอ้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 โหไม่รู้จะบ่เลยล่ะเมียนๆดูเมียนๆซวยนั้นเอ้ฮะเตียะโอเคจนทีแค่ของนายอ่ะไม่ดูบ่าวเนี่ยโอเคล่ะอ่ะโซย่อแทดูดูล่ะดูล่ะดูล่ะโอเคโอเคลาลาลาโหบ่าวเนเนเล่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 ย่อกว่าเปียวเปียวเปียวเนี่ยย่อชีเลยดาวบ่มีอะไรเตบี้ดิเว้ยเนี่ยโอเค20เจนบ่นายน้องบ่นาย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 ฮ่าๆเจนดีแค่บ่นายมาแล้วอูเปียไอ้หลุขึ้นมาเทล่ะเปียเอาเลยแค่ต่อโอเคokay first ดอกดาบะมาน้องอ่ะอะไรชวยเล่บ่ดิมาน้องชวยเล่ดอกไลฟ์เมเตียได้ยะอี650ปี้อ๋องซูอ่ะดาดาวเอริกเนี่ยต่ออ่ะเลยขึ้นไปโอเคน้องเตียยะอี200โอเคก็ใช่แม่เฮ้ยเปียงโอ๋ยงาลามาเปียงแน่เนาะโอเคเนเน่တော့ยะละได้ยะอ่าอะละกาก็บูบิกละบิกกาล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 าย่อโอเคน้อง900ขอเซยยะอี่อ่าตองนาไลนาไซโกสักกันน้องจันนี่เอซีเวล่ะย่ออะละจับเฮ้อยู่กว่าจับเฮ้อยู่กว่าไม่เป็นว่าอู้โซนี่อ่าเต็มอีกว่าอีเปียลาท้าแล้วเอซีเวโอเค220โอเค20เลยตึกดองซูด่าหมดป่ะอ่ามีกว่างาเลยมาไปตู้มินี่เลยเอ้ลงว่ะลงลงค่ะโอเคโอเคงาเรานุบไปนุอ้าวอะละก็ตู้มินี่เลยเนี่ยโกมายนะเนี่ยดาบายเลยokay na la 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 boy okay eh na sai pya lo mai na okay yo na lo ya wow diamond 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 ko chuno yu me ya diamond ya yu me diamond ya yu me 50 50 49 48 okay da diamond ya yu me tha o yin swae ya diamond ya yi lin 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 wow 600 le he chuno lo ta the pye bi ta the pye bi ta the pye bi ยาวเอ๊ะละกาจอกไว้เลยกว่าบูไบละไปละลงเนี่ยโอเคยานาเมียนๆซวยๆซวยๆโอเค20รอบยาไล่ไปได้ยาตัวละจอกอ่ะโอเค50จอกอ๋อไอ้จอกนี่แหละกว่าอ๋อลงงานจอกเคอยู่ซวยเหมียวลูกจอกกว่าย
ောက်ဝဲအသေးလေးတွေလူငင်ငါချီးလို့ရှင်နာဆွေရဆွေကိုတားပန်းကွာကြတော့ယော့โอเคโอเคရွှေတော့မြေယူရရောโอเคကြာပြီတော့နာရှုံးနေတဲ့နေရာကိုပြန်နိုင်အောင်လုပ်ပါမယ်ခင်ဗျာကျွန်တော်ဒိုင်းမွန်ရရင်တော့ပြန်ဆက်ရောက်မိုက်ပါရောဗျာโอเค question mark ကဒီခန်းမှာကျွန်တော်တစ်ခါလာပြောင်းမှုတယ်ဗျာโอเคအဲ့ဒီတော့ကျွန်တော်သိနည်းနည်းဖိတ်ကြည့်ရအောင်ဗျာโอเคရွှေလေးထည့်ယူမယ်90ရပြီโอเคနောက်ထပ်ယော့ကွာ yes question mark ဝေါရှေ့ရဒိုင်းမွန်ထက်တန်းနေညောင်းဟာဟာအဲ့အိမ်ကမဆိုင်းကြိုက်သွားကြီးကွာလာဒီနေ့ရစားရအဲ့အိမ်ကိုစားကြည့်တယ်။ယာအဲဒိုင်းမွန်ထက်တော့ပိုတန်သွားရယ်နော်။ Okay ။ဒါလားတောင်းဘာလို့ပေါက်ကြရရေးပဲရှောက်တူးမိရလဲလာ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 ရော့ကွာ။ကြောက်ခဲလကားကြီးကွာဒါမဲ့အဆန်တော့ရလိုက်ပြီးပါရယ် Okay ။ဟာကြောက်ခဲတော့မရနိုင်ဘူးကွာ Okay ရတယ်။ဝါ Okay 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 ဒါလေးကိုတောင်းလိုက်ကျွန်တော်မြန်သွားမယ်ထင်တာပဲဗျာဝေလိုက်မယ် okay next level ငါမင်းကိုစိတ်ပြအောင်မလုပ်တော့ဘူးလေလာသွားရအောင် okay အားတောင်းတာ90ရယ်ကျွန်တော်သေးပြီလို့ရတယ်ရမယ်နေလား okay 29လေးဟိုကျွန်တော်နိုးလေးတောက်ထားလို့ကံကောင်းတယ်နိုးတောက်ထားလို့နည်းနည်းမြန်တယ်ပေါ့စွဲတာအဲ့လိုနည်းလေးမြန်တယ် okay ရော့ကိုယ်ရံ question back လောက်အား304กว่า okay လာလား oh fuck လောက်လေးအကြည့်ရအောင် okay အားတရာအဲ့တော့တက်တက်နဲ့လာပြောင်းနေရယ်အဲ့ဘူကလေးကလာအောင်လေးတယောက်ထဲမှာနေရအကောင်လေးနှစ်ဒေါ်လာရဲ့ငါ့ကိုညနေလာပြောင်းနေရတဲ့အကောင်လေးရော့လေးလေးနဲ့တူပါမယ်ယောင်ယောင်ယောင်လေးအချိန်မရှိတော့အချိန်မရှိတော့အချိန်မရှိတော့အာ95ရောက်တော့ပါပါဗျာယောဒါကြီးတော့လောက်ရမှာလဲ20ပဲကွာโอเค46ယောင်ဝေးငါပြောင်းနေတော့တူးမိနေတယ်လို့လောက်ရအောင်โอเค shit အဲ့ကျွန်တော်နိုင်မှာမဟုတ်တော့ဘူးလေအဲ့လိုဆက်ပြင်းနေလာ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 ဒီလေးတော့ထူသွားမှာကွာကွာကျွန်တော်ဒီဂိမ်းကိုမနိုင်ပါတော့ပါဘူးခင်ဗျာအဲ့မဲ့ဆောင်းအောင်ချစ်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ bye bye